မင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်ဖျားသခင်ရဲ့ခြေစတော်ကိုချီးမွမ်းပါတယ်ကျေးဇူးတော်ကြောင့်2024ခုနှစ်ဩဂတ်လ9ရက်နေ့သို့ရောက်ရှိလာပါပြီပို့ဆောင်တော်မူသောဖျားသခင်ကိုချီးစွတ်တင်ပါတယ်နေ့ရက်စင်တိုင်းချီးစွတ်ခွန်အားယူတော်သူအားလုံးကိုဖျားသခင်ကောင်းချီးပေးပါစေဆုတောင်းကြပါစို့အဖဖျားချီးစွတ်တင်ပါတယ်ချီးစွတ်သူအားလုံးကိုကောင်းချီးပေးပါတယ်နှုတ်ဘတော်အဖြစ်တိဆောက်เสียဖြစ်စေပါကျော်ပြောခြင်းထက်ကိုရောပြောခြင်းသာဖြစ်စေပါသခင်ယေရှုနာမအားဖြင့်ဆုတောင်းရဝေငှပါရယ်ဖျာအာမင်ဖျာခင်ရဲ့ခြေစတော်ကိုချီးမွမ်းပါရယ်ကျွန်တော်နာငယ်နဲ့အစပြုတဲ့အမိရှိတဲ့သူတွေကျွန်တော်နားထောင်နေပါရယ်အဲ့တော့ကျန်တဲ့တုံးလုံးမှာနာငယ်နဲ့အစပြုတဲ့အမိရှိတဲ့သူအများကြီးရှိပါရယ်အဲ့ဒီထဲကနေကျွန်တော်ပထမ6ယောက်နားထောင်ခဲ့ပါပြီနောက်ထပ်9ယောက်ဖြစ်ဆွတ်ပေါ့နော်စုစုပေါင်း73ယောက်ကျွန်တော်နားထောင်မှာဒီနေ့ဆို12ယောက်မြောက်ကိုရောက်ပြီဖြစ်ပါတယ်အနမတိကတော့နာတနေလာဖြစ်တယ်။နံပါတ်1ကနာတက်ဖြစ်တယ်။နံပါတ်3လဲနာတက်။နံပါတ်2နာတက်ကအာယုံသား။နံပါတ်3နာတက်ကတော့ရေရောပေါင်ရဲ့သားဖြစ်တယ်။နံပါတ်4ကတော့နဗလာ။နံပါတ်5ကနာဘုတ်။နံပါတ်6ကနတ်တလိ။နံပါတ်9ကနာသာ။နံပါတ်10ကနီကောဒေ။နံပါတ်9ကနေမာ။နံပါတ10ကနေဟမီ။နံပါတ်11ကနောမီ။ဒီကနေ့နံပါတ်12ကနောအေဖြစ်ပါတယ်။နိုအာ။နော်။အဲ့တော့နောဤစရနမေရဲ့အဓိပ္ပာယ်ကသတ္တာစီခြင်းလို့အဓိပ္ပာယ်ရတယ်။ပြောပြခြင်းနဲ့နောဤစရနမေရဲ့အဓိပ္ပာယ်ကသတ္တာစီခြင်းလို့အဓိပ္ပာယ်ရတယ်။အဲ့တော့ဒီကလေးနောဤအဖြစ်သူ့မိသားစုတစုလုံးကတင်မောပေါ်မှာလုံခြုံပြီးသတ္တာမှုရခဲ့တယ်။တလိဆန်နေဟာနောဤအဖြစ်လုံခြုံပြီးသတ္တာမှုရခဲ့တယ်။နောဤကလည်းဖျားစကားနားထောင်ပြီးတင်မောဆောက်တော့သတ္တာမှုရခဲ့တယ်။ဒါကြောင့်နောဤဆိုရဲနမေရဲ့အဓိပ္ပာယ်ကသတ္တာစီသောသူသတ္တာစီခြင်းလို့အဓိပ္ပာယ်ရတာဖြစ်တယ်။ဒါကြောင့်ဒီနောဤနဲ့ပတ်သက်ပြီးကြောအချက်၅ချက်ဖော်ပြမှာဖြစ်တယ်။အဲတော့နောဤဆိုရတော့ကျွန်တော်တို့ငယ်စဉ်ကတည်းကကြားဘူးတဲ့တကယ့်အချမ်းသာမှာအထင်ကြီးတဲ့ပုဂ္ဂိုလ်တစ်ယောက်ဖြစ်တယ်။အဲသို့တော်ညာလေသူနဲ့ပတ်သက်ပြီးထူးခြားတဲ့အချက်၅ချက်ကျွန်တော်နားထောင်မှာဖြစ်တယ်။နံပါတ်1ဘုရားချက်ကတော့စုံလင်ဖြောင့်မတ်သောသူဟုအခေါ်ခံရတယ်နောဤရဲ့ကဘောကြံကကြီး6ငွေ9ကိုဖိုင်တွေ့ရလူတိုင်းကိုဘုရားသခင်ကစုံလင်ဖြောက်မှတ်တော်သူလို့မခေါ်ဘူးဒါပေမဲ့နောအီးကိုတော့ဘုရားသခင်ကအဲ့လိုခေါ်တယ်ကဲအဲ့ဒါလေးကျွန်တော်ဖတ်ကြည့်ခြင်းနဲ့နောအီးအာထုပတ္တိဟူမူကနောအီးသည်ဖြောက်မှတ်တော်သူမိမိအမျိုး၌စုံလင်တော်သူဖြစ်၏ဘုရားသခင်နဲ့အတူသွားလာ၏အာမင်ကဘောကြံကကြီး6ငွေ9အဲ့တော့ကျမ်းစာထဲမှာနောဤကိုဘုရားသခင်ကစုံလင်ဖြောက်မှတ်တော်သူလို့ခေါ်တယ်ဗျ။အဲ့ဒါအအောင်စရာအကောင်းဆုံးသောအရာတစ်ခုဖြစ်တယ်။နော်။ထူးခြားတဲ့အရာတစ်ခုဖြစ်တယ်။ဒါကြောင့်သူ့ဘဝမှာစုံလင်ခြင်းရှိတယ်ဖြောက်မှတ်ခြင်းရှိတယ်သူ့အဖြစ်မဟုတ်ပါဘူး။သူ့ကိုဝယ်တဲ့ဘုရားသခင်အဖြစ်။သူ့ကိုဝယ်တဲ့ဘုရားသခင်နဲ့သူအတူသွားလာတော့စုံလင်တဲ့သတ္တဖြောက်မှတ်ခြင်းသတ္တခံစားရ။အဲ့ဒီရင်ကျွန်တော်ရဲ့တက်တာမှာကျွန်တော်အဖြစ်လူကမစုံနိုင်ပါဘူး။ဒါပေမဲ့ကျွန်တော်ထဲမှာရှိတဲ့သခင်ယေရှုအဖြစ်စုံနေခြင်းရှိတယ်။နှုတ်ဘတော်အဖြစ်စုံနေခြင်းရှိလာတယ်။သခင်ယေရှုကိုယုံကြည်ခြင်းအဖြစ်ဖြောက်မှတ်တော်သူဖြစ်လာတယ်။အဲ့ဒီစုံနေခြင်းဖြောက်မှတ်ခြင်းဆိုတာကျွန်တော်ရွှေငွေဥစ္စာနဲ့ဝယ်ယူလို့မရပါဘူး။ကျွန်တော်တော်ခြင်းတက်ခြင်းနေနဲ့လည်းရောက်မလာပါဘူး။ကျွန်တော်ထဲမှာဖယားနဲ့ပေါင်းဖက်ခြင်းဖယားနဲ့တူသွားနာမှာဖယားကိုယုံကြည်သောသူတို့ပဲအဲ့ဒီကောင်းကြီးခံစားရတယ်။ဒါကြောင့်နောအေးကဖယားနဲ့တူသွားလာတယ်။အသက်ရှင်တဲ့ထောက်ဖျောက်ကိုယုံကြည်တဲ့အခါမှာအဲ့ဒီဖယားအဖြစ်စုံလင်ဖြောက်မှတ်တော်သူဖြစ်လာတယ်ဆိုတာကိုသတ်တွေ့ရတယ်။ကဲနမနဲ့ဒုတိယချက်ကသင်္ဘောတိဆောက်ရန်ဘုရားသခင်အမိန်ပေးခြင်းခံရသူ။ဟောကျမ်းစာထဲမှာဒီတိဆောက်ခြင်းနဲ့ပတ်သက်ပြီးတော့ပေါ့နော်။တိဆောက်တဲ့အရာလေးတွေရှိတယ်။ဒါပေမဲ့ဘုရားသခင်ကိုယ်တိုင်ထင်ထင်ရှားရှားတိဆောက်ခိုင်းတဲ့ပုံကိုယ်တွေမှာထူးခြားတာနံပါတ်1ကနောအီသင်မောဆောက်ရနံပါတ်2ကမောရှိတဲတော်ဆောက်ရဖျားကမောရှိကိုဟာလာတိနာတောင်ပေါ်မှာတဲတော်ပုံစံပြတဲတော်ဆောက်ရကျ4ယောက်ပြောပါနံပါတ်1ကမောနောအီသင်မောဆောက်ရနံပါတ်2ကမောရှိတဲတော်ဆောက်ရနံပါတ်3ကကျတော့ရှောလမုန်ဗိမာန်တော်ဆောက်ရသူဗိမာန်တော်ဆောက်ရဖျားကဲ့သို့ဗိမာန်တော်ပုံစံသေးချပြတယ်ဆောက်ခိုင်းတယ်။နံပါတ်4ကနေဟမိ။ तू ကမြို့ရိုးတီဆောက်ရ။အဲကျန်တဲ့မှာဒါတီဆောက်ခြင်းနဲ့ပတ်သက်ပြီးထူးထူးခြားခြားပြောခြင်းခံရတာကဟိုချားတော့ရှိပါတယ်။ဒါပေမဲ့ဒီ4ယောက်ကထူးခြားတယ်။နောအင်းကသင်္ဘောဆောက်ရတယ်။
မောရှေရတဲတော်ဆောက်ပါတယ်ရှောလမုန်ကဗိမာန်တော်ဆောက်ပါတယ်နေဟမိကယေရုရှလင်မြို့ကိုဆောက်ပါတယ်အဲ့ဒီရဲ့တတားမှာအဲ့ဒီလေးယောက်ကြောင်းကအနောက်ဖွင့်ပြောရင်အများကြီးပဲဒါပေမဲ့သူတို့ဆောက်တာခေါင်းစဉ်တော့မတူအဲ့သို့တော်ညာလေဖယားသခင်အောင်းဝယ်ပြူတာခြင်းတော့သွားတူတယ်။အမဆိုသူနောင်းရင်သင်္ဘောဆောက်တယ်သင်္ဘောထဲမှာဘုရားလုံခြုံမှုပေးတယ်တကယ်လုံခြုံတယ်။မောရှေကတဲတော်ဆောက်တယ်ဘုရားကတဲတော်မှာချိန်ဝတ်ပြီးဣသရေလတွေကောင်းကြီးပေးတယ်တကယ်လုံခြုံမှုရတယ်။ရှောမောကဗိမာန်တော်ဆောက်တယ်ဗိမာန်တော်ထဲမှာဘုရားကချိန်ဝတ်ပြီးတော့ကောင်းကြီးပေးတဲ့အခါသူတို့သာယာခြင်းခံစားနေအမိယမြို့ရိုးတိဆောက်တယ်ဒီမြို့ရိုးဘုရားကောင်းကြီးပေးတဲ့အခါလုံခြုံမှုနဲ့သူတို့ကြွက်ကားခြင်းရတောင်ဘုရားသခင်ကဖြိုဖျက်တဲ့သူမဟုတ်သူကဘာလုပ်တာလဲတိဆောက်တော့ဒီနေ့လောကကြီးမှာပြိုပြက်တာတွေအများကြီးပါတိုးတော်ညာလဲနောဤကိုဘုရားဆောက်ခိုင်းတဲ့အခါသူဆောက်တယ်အဆင်ပြေတယ်ဗျဒီသမောကိုဆောက်ခိုင်းပြီးတော့မြေကြီးပေါ်မှာအတ္တမတွေများလာတဲ့အခါဘုရားသခင်ကရေနဲ့စီရင်ပြီးသမောကိုတိဆောက်ခိုင်းတယ်မာရဒိုင်နိုကြီးကလုတ်တယ်တော့ကပုတ်ကျန်ကြီး6ငွေ22မှာဒီလိုရေးထားတယ်နော်ဒါဒီဖတ်ပြခြင်းနဲ့မာထားတော်မူသည့်အတိုင်းလေနိုကြီးပြုလိနိုကြီးကမာတဲ့အတိုင်းလုတ်တာမဟုတ်လုတ်ချင်လို့လုတ်တာမဟုတ်မာလို့လုတ်ထားတာလုတ်ချင်တာလုတ်တာလည်းမဟုတ်သူ့မာထားတဲ့အတိုင်းသူလုတ်တဲ့အခါမှာဒီသမောင်းရင်းမှာလုံခြုံရင်းကွယ်ကခြင်းကသူ့အားဖြင့်သူ့မိသားစုနဲ့တလိတ်ဆန်နေခံစားရအဲ့ဒီကနေ့ဒီအောင်ကြည့်ကြပြီကျွန်တော်သက်တာမှာမိသားစုမှာဘုရားစကားနားထောင်ပြီးဘုရားမှာတဲ့အတိုင်းနားထောင်တဲ့သူအိမ်မှာရှိနေရင်သူ့အဖြစ်မိသားစုမှာလုံခြုံမှုတွေရှိတယ်ဆိုတာကိုဒါနံပါတ်1စင်ကြဖို့ဖော်ပြလို့ရတယ်။နောက်ဆုံးတတိယချက်ကကဘာကိုရေလွမ်းမိုးတဲ့အခါနောဤမိသားစုလိုက်လွတ်မြောက်သွားတယ်။ဘောကြံကန်ကြီးခုနှစ်ငယ်73မှာကျော်ဖတ်ပြခြင်းနဲ့ထိုနေ့ရက်တွင်နောဤနဲ့မိမိမိအားမှဆက်၍ရှေမဟာမရဖတ်ဒီဟုသောနောဤသား3ယောက်ချွေးမ3ယောက်တို့သည်သင်္ဘောရဲသို့ဝင်ကြ၏နောဤကလူပေါင်းများစွာသင်္ဘောရဲကိုဝင်ခိုင်းတယ်ဒါပေမဲ့လူတွေကနောဤစကားနားမထောင်သူတို့ညာလေသူ့မိသားစုကိုသင်္ဘောရဲဝင်ခိုင်းတာသူ့မိသားစုကတခွန်းနဲ့ပဲအကုန်နားထောင်ပြီးဝင်တယ်ဗျဘာမှမစောနောဤကိုယ်တိုင်ဖျားစကားနားထောင်တော့နောဤစကားကိုမိသားစုကနားထောင်လာအခြားသူတွေနားထောင်တာနားမထောင်တာအဲ့ဒါတပိုင်းထားကိစ္စမရှိဘူးအရင်ကနောဤဖျားစကားနားထောင်တော့နောဤစကားကိုမိသားစုနားထောင်တယ်မိသားစုကနောဤစကားကိုနားထောင်တဲ့အခါသူတို့ဘဝမှာလုံခြုံမှုရတယ်။တောင်ကျမ်းစာမှာဟာလားတုတ်တန်ခန်းကြီးတဲ့ငယ်33မှာဒီလိုပြောပါတယ်။ငါစကားကိုနားထောင်သောသူမူကလုံခြုံစွာနေ၍ဘေးကိုမကြောက်ပဲငြိမ်ဝတ်လိမ့်မည်အဲ့လိုရေးထားတယ်။ဘေးမရှိတာမဟုတ်ဘေးရှိတယ်ဘေးကိုမကြောက်။ဘေးမကြောက်ပဲငြိမ်ဝတ်တာဖျားစကားနားထောင်လို့ပဲ။ဟောဒီနေ့အားပေးခြင်းနဲ့ချက်တော်ညီကိုမောင်မှာတင်ရဘေးမကြောက်ဘူးငြိမ်ဝတ်ခြင်းနဲ့လုံခြုံခြင်းနေ့တိုင်းဖယားစကားနားထောင်ဖယားနဲ့သူသွားလာနောဤကဖယားနဲ့သူသွားလာတဲ့ဖယားစကားနားထောင်တဲ့အခါသူ့အဖြစ်တမိသားစုလုံးလုံခြုံတဲ့ကောင်းကြီးကိုဖျားသခင်ကဖြစ်စင်နေဆိုတာနံပါတ်3တော့တွေ့ရတယ်ကဲနံပါတ်4သုဒ္ဓချက်ကတော့ဘာလဲဆိုတော့ဖယားသခင်ကဒီနောဤလက်ထက်မှာရေလွမ်းမိုးပြီးတဲ့အခါနောက်ကဘာကိုတစ်သက်လုံးရေလွမ်းမမိုးတော့ဘူးဆိုတော့သူတတ်တန့်ပြပြီးနောဤနဲ့ဗြိဉ်ပြုအဲ့ဒီတတ်တန့်ကိုသူမြင်ခဲ့ရအဲ့တော့နမလေးချက်ကနောက်တစ်ဖန်ရေလွမ်းမှုခြင်းမပြုတ်ဟုတတ်တမ်းရှင့်ဘရင်ញံပြုတ်ခြင်းကိုဖျားသခင်မှသူ့အားဖော်ပြခဲ့သည်သူ့အားဆိုတော့နောဤကိုကပောက်ချန်ကန်းကြီးကိုငယ်7က16ဒီဖိုင်ရင်ဖျားသခင်တတ်တမ်းရင်ပြပြီငါနောက်ကပောက်ရေလွမ်းမှုတော့အဲ့တော့တတ်တမ်းကိုမြင်နိုင်ဖျားသခင်ကဘာကြီးကိုရေလွမ်းမှုတော့ဘူးဆိုရဲဘရင်ញံနောဤကိုပြုတ်ခဲ့ဘရင်ញံဆိုတာအရက်စကားနဲ့ပြောရင်စာချုပ်စာစကားနဲ့ပြောရင်ဂတိကဝတ်ပြုတ်လိုက်တာ။မှာစာချုပ်တစ်ခုရှိရင်အဲ့စာချုပ်ကိုဖောက်ဖြတ်လို့မရတော့ဘူး။ပေါ့စာချုပ်ချုပ်လိုက်တာ။ဖောက်ဖြတ်တာနဲ့ပြစ်ဒဏ်တက်ရောက်တော့ဒီလိုပဲဖယားလူဗြိဉ္ဉ်ပေးပြီးဖယားမဖောက်ဖြတ်ဘူးဖယားဂတိတည်တယ်လူကလာတခါကြီးပြတ်တာ။ဖယားမပြတ်တကယ်လဲမှန်းတက်တန့်အောင်မြင်ရကလေးကတက်တန့်ဒါရောမိုးရွာပြီးတိုင်းကောင်းငယ်မှာတက်တန့်အောင်တွေ့ရ။အဖယားကြီးကတက်တန့်အောင်ပြတာဘာလဲ။အင်္ဂါကပောက်ထက်ရေလွမ်းမမှုတော့ဘူးလို့ပြောတာအဲသို့တော်ညာလေနောက်ပိုင်းနေမှာတတ်တန့်မြင်ရတာနင်းတော့ဘူးပြောချင်တာဘုရားသခင်ကတတ်တန့်ဟိုတော့ပြီးတယ်
ဘရိညင်လူနဲ့ပြုတ်ထားတယ်နှောရင်းနဲ့ပြုတ်ထားတယ်ရေလွမ်းမမိုးတော့ဘူးလို့တော့ပြောပြီးမှတက်တောင်းအောင်ပေါ်ပြတာနဲသွားပြီဘာလို့ဒီကနေ့ကပ္ပကြီးမှာဒူးစရိုက်တွေအာရမတွေများတဲ့အခါဘုရားရဲ့သက်သေပြတာတွေနဲသွားတယ်ဆိုတော့တွေ့ရတယ်ဒီလိုတက်တန်ဆိုတာဟလားအယောင်9အောင်ပါတယ်ဖြားကြီးကလူနဲ့ဘရိညင်ပြုတ်ငါရေလွမ်းမမိုးတော့ဘူးကောင်းကြံခန်းကြီးကိုနဲ့စက်နှစ်က16ကိုဖန်ကျတွေ့ရတယ်။အရင်73ကျော်ဖတ်ပြချင်တယ်။ငါဤတတ္တံကိုမိုးရိန်နိုင်ငါထားဤထိုတတ္တံသည်မြေကြီးနဲ့ငါပြုသောဗြိဉ္ဉ်တတ္တိ။မြေကြီးနဲ့ဖျားကြားမှာနောဤနဲ့အတူဗြိဉ္ဉ်ပြုလိုက်။ငါသည်မိုးကိုအုပ်စီသောအခါမိုးရိန်သည်တတ္တံ၌ထင်ရှားလိမ့်မယ်။မိုးရိန်၌တတ္တံရှိသည်ကိုငါရှိရှိသဖြင့်ဖျားသခင်နဲ့မြေကြီးပေါ်မှာအသက်ရှင်သောသရဝါပေါင်းတို့သည်စက်ချားမှာရှိသောထာဝရဗြိဉ္ဉ်ကိုငါအောင်းမိ။အတတံကိုပြတဲ့အခါတိုင်းကဘာကြီးကိုဘုရားသခင်ကရေလွမ်းမမိုးပါဘူးဆိုတာသက်သေထူနေတာဖြစ်တယ်။အဲ့ဒါဘုသူပြောခဲ့တယ်။နောဤကိုပြောတယ်။ဟောဒီကြည့်ကြပြီနောဤကဘုရားသခင်နဲ့မြေကြီးဘုရားသခင်နဲ့လူတွေကြားမှာဗြိဉ်ဉ်ပြုတ်တဲ့တတံကိုကောင်းကောင်းမြင်ခဲ့ရတဲ့ပုဂ္ဂိုလ်ဖြစ်တယ်။ပြောချင်တာကတော့ဘုရားသခင်ကဂရိကွေပြုတ်တဲ့အရာကိုနောဤကိုသက်သေထားပြီးဂရိကွေပြုတ်လိုက်တယ်အော်ဒီအကြည့်ကြမ်းရဲ့နောဤကသာမန်မဟုတ်ဘုရားသခင်ရဲ့တိုင်ပင်ပေါ်တိုင်ပင်ပတ်လို့ပြောရည်လဲဗမာဟုတ်တခုဆိုဘုရားသခင်ကသူနဲ့တိုင်ပင်ပြီးမှအလုပ်လုပ်ပေးလိုက်တယ်တလောက်တော်တဲ့နောဤတလောက်ထူးခြားတဲ့နောဤတလောက်ဘုရားနဲ့သွာလာတတ်တဲ့နောဤနော်ဒါပေမဲ့ဘာဖြစ်သွားလဲနောက်ဆုံးနံပါတ်5မှာနော်နံပါတ်5မှာစပြည့်တောက်ပြီးသူ့သားကိုသူချိန်စေခဲ့ကောကန်ကောကန်ကနီကိုငယ်နဆဲနဆက်ခွန်ထိဖိုင်ကျွန်တော်မှတွေ့ရတယ်လုံးတော့တတအောင်လဲသူမြင်ရတယ်ဖျားခဲ့သူ့အသိမောင်းဆောက်ခိုင်းတယ်တလောက်ဖျားခဲ့အသုံးပြုခြင်းခံရတဲ့အချိန်မှာသူစပြည့်ကိုသွဲလာလိုက်တာရင်မူးတယ်ရာနောက်လည်းအောင်ပြောရင်တော့ကိုကာရတတ်မှတ်ခြင်းပါသွားတဲ့အခါဘဝဆုံးရှုံးသွားတယ်။ဘာဒီကိရင်ကျွန်တော်ကနှုတ်ဘတ်တော်ဆွဲလန်းတဲ့အခါကျွန်တော်ပြောတဲ့အရာကိုဖះပြုတ်ပြီးတယ်ဗျ။ဒါပေမဲ့လောကအရာကိုဆွဲလန်းမိတဲ့အခါကျတော့ဖះရဲ့အတန်ကိုလူကမကြားတတ်တော့ကြားဆင်းသွားတယ်။ဒါကြောင့်နောဤကဖះစကားနားထောင်တော့တင်မောဆောက်နိုင်ခဲ့တယ်အဲဇပြည်ကြီးကိုစွဲလန်းတဲ့အခါတင်းမောမဆောက်ပဲသားကိုချိန်ခဲ့တယ်တောင်ဒီနေ့ဖះစကားနားထောင်တဲ့သူရဲ့အသက်တာနဲ့နားမထောင်တဲ့အသက်တာကွာခြားတယ်ဆိုတွေ့ရတယ်တောင်ဒီကပေါင်းချမ်းကြီးကိုငွေ20အနေနဲ့ဆက်ခွန်မှာနော်နောင်းရလေလုတ်တဲ့အတက်ကိုပြုစုပြီးဇပြည်ဥယျာဉ်စိုက်တယ်ဇပြည်ကိုတောက်ပြီးရစ်မှုပြီးမိမိတဲထဲမှာအဝတ်မချုံမင်းနေတယ်ပြောကြတာဖះနဲ့နီးတဲ့အခါမှာသူကအသေးရှိတယ်။ဒါပေမဲ့ရစ်မှုတဲ့သပြည့်နဲ့နီးတဲ့အခါအသေးမဲ့တော့တယ်။အရဒီကနေ့ကျွန်တော်သက်တာလေဖះနဲ့နီးရင်သူကအသေးရှိလာတယ်။ဒါပေမဲ့ဖះနဲ့ဝေးတဲ့အသက်တာမှာအသေးမဲ့တော့မလုံခြုံတော့။နောက်ရင်ဖះနဲ့နီးတဲ့အခါမိသားစုရောတိရိစ္ဆာန်ပေါင်းများစွာကိုလုံခြုံအောင်လုပ်ပေးနိုင်တယ်။ဒါပေမဲ့နောက်ရင်ဖះနဲ့ဝေးတဲ့အခါသူ့ကိုယ်သူတော်လုံခြုံအောင်မလုပ်ပေးနိုင်တော့ကောင်းဒီနေ့ကျွန်တော်သက်တာမှာအဒီချက်အရေးကြီးတယ်။ဖះနဲ့သွာလာတဲ့သူရဲ့သက်တာမှာသူ့သူလုံခြုံခြင်းဖះပြီးတယ်ဗျ။ဒါပေမဲ့ဖះစကားနားမထောင်ဖះနဲ့မသွာရင်လုံခြုံမှုဆိုတာမရှိတဲ့ပြင်အဆက်ကွဲခြင်းလား။အခုသူအဆက်ကွဲနေပြီ။အချိန်မှာပဲသူသား၃ယောက်မှာဟလာရှေမဟာမရာဖတ်၃ယောက်မှာတားလက်ဟာမကအဖေကိုဘာပဲအဝတ်ချီးစီးရှိတာမခြုံပြီးတော့မခြုံရမလားဆိုပြီးနောကြီးကဘာပဲလဲသူသားငယ်လောက်တာကိုကြည့်ပြီးသူဘာလုပ်လိုက်လဲချိန်လိုက်တာနော်ချိန်လိုက်တယ်ခါနန်ဒီချိန်ချင်းခံပါစေအကိုတို့နိုင်ကြွန်ဖြစ်ပါစေအကိုတို့ကြီးကြွန်နိုင်ကြွန်ဖြစ်ပါစေအဲ့တော့ဒီရောက်ကြည့်ခြင်းအဖြစ်နောဤရဲ့သက်တာကနော်ဖះနဲ့သွာလာခြင်းမရှိတဲ့အခါနော်ဖះသခင်ရဲ့အတန်တော်ကိုမကြားတော့တဲ့အခါမှာပြောကျင်ရာတွေပြောပလိုက်တာ
အဆက်ကွဲခြင်းနဲ့ပြောခြင်းဟာပြောတော့သားတွေလေသူ့အဖြစ်ဆုံးရှုံးတယ်သားတော့ရောက်မှသားတယောက်ဆုံးရှုံးတော့ချိန်ချင်းခံလိုက်ရတယ်ဒါကြောင့်ဒီကနေ့ကျွန်တော်အနှစ်ချုပ်ဆင်ခြင်စရာကနောယေးရဖခင်နဲ့နေတယ်ဖခင်စကားနားထောင်တယ်ဖခင်ခိုင်းတဲ့အတိုင်းလုပ်တဲ့အခါမိသားစုကိုလုံခြုံမှုပေးနိုင်တယ်အဲ့ဖျားစကားနားမထောင်ဘူးကိုစိတ်ကြိုက်သက်ရှင်တဲ့အခါသူ့ကိုယ်သူတော့အဝတ်မချုံနိုင်တော့အရှက်ကွေးရတော့အဲ့တော့ဘဝမှာလေကျွန်တော်ရဲ့အသက်တာမှာကျွန်တော်ဖျားနဲ့နီးကပ်စွာသွားလာတဲ့သူရဲ့အသက်တာမှာဖျားသခင်လုတ်တဲ့အရာကိုမျက်ဝါးထင်ထင်ခံစားရမှာဖြစ်တယ်လို့ကိုယ့်ကိုဖျားတာဝန်ယူခြင်းခံစားရတယ်နော်ရည်ကြည့်သူတာဝန်အောင်သူမယူနိုင်တော့ဘာကြောင့်ဖယားစကားနားမထောင်ဘူးတောင်းဒီနေ့အပြေးချက်ပါတယ်ဖယားကလူကိုသူ့စကားနားထောင်ဖို့ဖန်ဆင်းထားတာဒါပေမဲ့လူကလည်းဖယားစကားနားမထောင်လို့ဖယားရှိရာပြေးတာအာရန်ဟိဝကြည့်ဖယားနဲ့ညနေတိုင်းစကားပြောတာနေအေးတဲ့ချိန်တိုင်းဒါပေမဲ့နားမထောင်တဲ့အခါပုံနဲ့အဆင်ရောက်သွားတယ်ဒီနေ့ကျွန်တော်တို့ကဖယားကိုပုံသူမဖြစ်ပေဖယားကိုတွေ့ခြင်းသူဖယားစကားနားထောင်ခြင်းသူဖယားနဲ့အတူရှောက်လန်းသောသူဖြစ်ဖို့လိုတယ်။ဒါကြောင့်နောယေးရဲ့အသက်တာအစပိုင်းကောင်းတဲ့အဆုံးမှာကျဆင်းသွားတယ်။ဒီနေ့ကျွန်တော်အသက်တာအစအလေအဆုံးဘယ်တော့မှမကျဆင်းမိပဲဖယားအသံနားထောင်ပြီးမှသွားလာတတ်သောသူများဖြစ်ပါစေလို့အပိယေနောက်ဆုံးဖြစ်ပျက်တစ်ခုပြောပြီးနေကုန်းချုပ်ချင်တယ်။1948ပေါ့ဒုတိယကမ္ဘာစစ်ကာလမှာเนาะဒီအင်္ဂလန်ကိုဂျာမနီကပုံနေချဲတယ်เนาะဒုတိယကမ္ဘာစစ်မှာတိုက်ခိုက်တဲ့အခါမှာဟာအင်္ဂလန်နိုင်ငံသားတွေအများကြီးအလူအလိမ့်ခံနောက်ဆုံးအင်္ဂလန်ကရှုံးမဲ့အဆင့်အောင်ဖြစ်ကုန်တယ်အဲ့ချိန်မှာပဲဟာလာဝစ်စတန်ချာဂျီကเนาะဝန်ကြီးဖြစ်တဲ့ဝစ်စတန်ချာဂျီကသူကဟာလာမိကွန်ပြောတဲ့အခါမှာသူပြောတဲ့စကားလေးကိုသဘောကျတယ်เนาะမီးသွေးရတဲ့ဟာလာမီးစီလွာအောက်မှာတိတ်တီးချင်းနေဖိတာတွေများများများလာတဲ့အခါမှာဘာဖြစ်လဲစိန်ဖြစ်လာတယ်ဖိစီးမှုများလာတဲ့အခါမှာလည်းနောက်ဆုံးဘာဖြစ်ချစ်လက်ပြီးစိန်ဖြစ်လာတယ်အဲ့ဒီဖိစီးမှုမဖြစ်ရဲနဲ့စိန်မဖြစ်ဘူးတဲ့ပြီးတော့ဆက်ပြောတယ်မုံတိုင်းနေထန်ပြီးရင်တဲ့လီဗီချင်းလာတက်တယ်သူအင်္ဂလန်နိုင်ငံသားတွေကိုသူအမျိုးမျိုးအားပေးတယ်။ပေသောခါမှလက်မမြောက်နဲ့ဘယ်သောခါမှအရှုံးမပေးနဲ့။ငါတို့ဖျားသခင်ဟာလားနိုင်စီဘူး။အောင်မြင်စီဘူး။တကယ်ပဲဒီဝစ်စတန်ချာဂျီရဲ့မိကွန်းကိုနော်လူတွေကဟာလားနားထောင်ပြီးတဲ့ခါမှာဒီသူရဲ့ဟာလားဒီခေါင်းဆောင်ဝစ်စတန်ချာဂျီအဲဒီဝစ်စတန်ချာဂျီကအော်ဒီလောက်ဒုက္ခပြဿနာသောကတွေကြားထဲမှာဈေးမှုဘလောက်များပါစေတံပိုးထွက်လာမယ်လို့သူပြောတာမိသွေးရတိတ်သီးမှုတွေများလာလေလေဘာဖြစ်လာလဲစိန်ဖြစ်လာလေအဲ့ဒီတိတ်သီးမှုဖီစီးမှုမရှိရင်စိန်မဖြစ်ဘူးလေဒီနေ့ဘုရားမှာလဲဒီဝစ်စတန်ချာဂျီပြောခဲ့တဲ့စကားတော့အာခက်ခဲမှုကြက်တဲမှုများလာတဲ့အခါလူဟာဘာဖြစ်ပိုရင့်ကျက်လာကျစ်လက်လာအဲ့ဒီကျစ်လက်တဲ့ထဲမှာတံပိုးတွေထွက်လာတယ်တောင်ဒီနေ့တင့်ဘဝမှာဟာလားချက်တဲမှုကက်ခဲမှုပြင်းမာမှုဟာလားအမျိုးမျိုးသောအရာတွေဘလို့ရှိပါစေတရားစိန်ကဲ့သို့အရေးသွေးတံပိုးတက်လာမှာဖြစ်တယ်ဒီနေ့နောအေးကကက်ခဲမှုချက်တဲမှုမဖြစ်ဘဲနဲ့ easy easy going နေလိုက်တဲ့အခါသပြည့်တောက်ပြီးသားကိုချိန်နေအဆင်ဖြစ်သွားတာဒီနေ့ဒါကြောင့်ဘုရားသခင်ကလူကိုအမြင်အဆင်ပြေအောင်မလုပ်ပါဘူးမိတ်ဆွေပြန်ပြောမယ်ဘုရားသခင်ကလူကိုအမြင်အဆင်ပြေအောင်မလုပ်ဘာကြောင့်သူ့ကိုမိသွားမှာဆိုလို့တမိုးမထားမှဆိုလို့လန်လွယ်သွားမှဆိုလို့တခုမို့တခုခက်ခဲထက်တတ်တယ်အဲ့ဒါစိတ်တမကြတယ်တင်ပို့ပြီးတံပိုးတက်ဖို့ဖယားကထဲ့တာဖြစ်တယ်တောင်ဒီနေ့တင်အိမ်မှာရှိတဲ့ယောဂပြဿနာခက်ခဲတွေစိတ်တမကြနဲ့အဲ့ဒီຢာတွေတွေကြံ့ကြံ့ခိုင်ပြီးဖယားနဲ့သွားလာတံပိုးရှိတဲ့အသက်တာကိုဖယားကဆွဲခေါ်သွားမှဖြစ်တယ်ကျမ်းစာရောက်ချင်းစီတိုင်းဖြာရှင်သာပြီးကောင်းချီးပေးပါစေ God bless you all ကျေးဇူးတင်ပါတယ်ကျွန်တော်ဒီနေ့ internet line ခက်ခဲကြောင်းအနေငယ်နောက်ကျမှုတို့နားလေပေးဖို့မေတ္တာရက်ခံလိုပါတယ်ကျွန်တော်ကျညာစရာတော့နောက်ပိုင်း chapter 3နေ့မြန်မာစံတော်ချိန်ညနေ3:00ခွဲမှာကျွန်တော်ပြန်လိုက်ပြီး
တွေ့ဆုံမှာဖြစ်ပါတယ်ဒီကနေ့ကျေးဇူးခွန်အားယူတဲ့ဓမ္မပရိသတ်အားလုံးကိုဖြတ်ရှင်တာပြီးကောင်းချီးပေးပါစေငြိမ်သက်ချမ်းရှိပါစေ God bless you all sit down ကောင်းချီးခံယူကြပါစို့ခမီးတော်တတော်သရှင်တော်ဝိညာဉ်တော်တုံးမတစုဖျားထံတော်ပါမကောင်းချီးဖျားပြသည်ကျေးဇူးတဲ့ online ပရိသတ်များမြန်မာပြည်နဲ့ကမ္ဘာကြီးပေါ်သို့သလကောက်မချမ်းမာတဲ့သူအားလုံးချမ်းမာခြင်းရည်ကြီးနေတဲ့နေရာတွေမှာရည်ရော့ချခြင်းစစ်ပွဲတွေရပ်တန့်ခြင်းစစ်ပွဲတွေကြောင့်ဆစ်ရှောင်နေရတဲ့သူတွေကိုစားစရာအိုးအေးလိုအပ်တာအကုန်ဖျားရှင်ထောက်ပံ့ခြင်းဒီကနေ့မွေးနေ့ကြောက်တဲ့မွေးနေ့ရှင်အားလုံးပေါ်သို့သလကောက်မွေးနေ့ရှင်ကိုထိန်နဲ့တကွမိသားစုများဒီကနေ့မွေးနေ့ရှင်သီးသီးပေါ်သို့သလကောက်မင်္ဂလာနဲ့ပတ်သက်ကြောက်သောသူအားလုံးပေါ်သို့သလကောက်ဘုန်းတော်ဝင်စားတဲ့သူတွေရဲ့ကြံ့ရှိတဲ့မိသားစုတွေနှစ်သိမ့်မှုရရှိဖို့တော်သလကောက်ကြည့်ရှုတဲ့ online ပရိသတ်များမြန်မာပြည်နဲ့ပြည်ပကနေကြည့်တဲ့ဓမ္မပရိသတ်သီးသီးပေါ်သို့အလုတ်ကိုင်းအစဉ်ပြေခြင်းဝမ်းမြောက်ခြင်းငြိမ်သက်ခြင်းလုံခြုံခြင်းကွယ်ကာခြင်းမကုန်မခန့်နိုင်တဲ့ကောင်းကြီးတို့သည်သင်တို့အားလုံးပေါ်ယနေ့မှစကာလအစဉ်မြဲတည်ရောက်ပြီးရှိတည်နေပါစေသောအာမင်ကျေးဇူးတင်ပါတယ်ကျေးရှုခွန်အယူတဲ့ဓမ္မပရိသတ်အားလုံးကိုဖြတ်ရှင်သာ၍ကောင်းချီးပေးပါစေငြိမ်သက်ခြင်းရှိပါစေကျွန်တော်ပြန်လည်တွေ့ဆုံကြပါစို့